မင်္ဂလာပါခင်ဗျာ2023ခုနှစ်ဇူလိုင်လ30ရက်နေ့အတွက်မိုးလေဝသနဲ့ဇလပေဒါသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလပေဒါညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နာရီအတွင်းကမြို့လိုက်ရွာသွန်းခဲ့တဲ့မှတ်သားဝယ်ရာမိုးရေကြီးများမှာကြိုက်ခမီမြို့မှာ73.66လက်မှာဖအံမြို့မှာ9.88လက်မှာရေးမြို့မှာ8.86လက်မှာပေါင်မြို့မှာ8.59လက်မှာဘီလင်းမြို့မှာ9.9လက်မှာတဝယ်မြို့မှာ6.54လက်မှာမုတုံမြို့မှာ6.18လက်မှာလောင်းလုံးမြို့မှာ6.39လက်မှာချောင်းစုံမြို့မှာ5.83လက်မှာမော်လမြိုင်မြို့မှာ5.89လက်မှာတန်တွဲမြို့မှာ5.59လက်မှာတထုံမြို့မှာ5.32လက်မှာလိုင်းမွဲမြို့မှာ4.84လက်မှာကြိုင်မယုံမြို့မှာ4.61လက်မှာနဲ့ဦးတောင်မြို့မှာ4.25လက်မှာတို့တိုင်းထွာရရှိခဲ့ပါတယ်ဝေးချိန်စံချိန်တဲ့အနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုက်ထွားခြင်းများအရကြက်ခမီမြို့မှာ348မီလီမီတာ73.66လက်မဖြစ်ပြီးရခင်စံချိန်ဟောင်းမှာ240မီလီမီတာ9.55လက်မဖြစ်က2009ခုနှစ်ဇူလိုင်လ5ရက်နေ့ကတိုက်ထွားရရှိခဲ့ပါတယ်ဒီကနေ့နေ့လည်းတနာရီခွဲချိန်မိုးလေဝသဂြိုလ်မှုမှာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတည့်ရတင်တင်မှာတင်ထူတက်နေပါရယ်မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးမှာတည့်ရတင်တင်မှာတင်ထူထက်နေတာကိုတွေ့ရပါရယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေပြင်းအတူမြေမြားပုံစံအရာမြန်မာကမ်းရိုးတစ်လျှောက်မှာမုတ်တုံလေအလွန်ကောင်းနေပါရယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဒီကနေ့မြန်မာစံတော်ချိန်စနစ်30နာရီချိန်တိုင်းထွက်ကြများအရာအိန္ဒိယနိုင်ငံအော်ဒီတာပြည်နယ်မြောက်ပိုင်းနဲ့ရင်းနယ်ဆက်စပ်လျက်ရှိတဲ့အနောက်ဘင်္ဂလားပြည်နယ်ကမ်းခြေတို့မှာဖြစ်ပေါ်နေတဲ့လေပြင်းရဲ့ရေဝန်ဟာဘင်္ဂလားပင်လယ်ရောအနောက်မြောက်ပိုင်းနဲ့ရင်းနယ်ဆက်စပ်လျက်ရှိတဲ့အိန္ဒိယနိုင်ငံအော်ဒီတာပြည်နယ်မြောက်ပိုင်းနဲ့အနောက်ဘင်္ဂလားပြည်နယ်ကမ်းခြေတို့မှာဆက်လက်တည်ရှိနေပါတယ်ကပလီပင်လယ်ပြည်နယ်ဘင်္ဂလားပင်လယ်ရောတို့မှာမုတ်တုံလေအလွန်ကောင်းနေပါတယ်မြန်မာပင်လယ်ပြည်မှာမြန်မာကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြည်တို့မှာရံဖန်ရံခါမုတ်တက်လေပြင်းများကြရောက်ပြီးလှိုင်းကြီးပါမယ်မုတ်တက်လေပြင်းကြစဉ်ရေပြင်းပြင်းပြင်းလျာတနအီကိုမိုင်40မှ45မိုင်အထိတက်ခတ်နိုင်ပါတယ်။လိုင်းမြန်မာမြန်မာကောင်ရတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ဘီမှ73ဘီခန့်ရှိနိုင်ပါတယ်။မနက်ပြန်နေတဲ့အထိခတ်မှန်းချက်များအနေနဲ့ရတော့စကိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနေပြည်တော်နဲ့ကယားပြည်နယ်တို့မှာနေရာကျကျချင်းပြည်နယ်မန္တလေးဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစိစိနဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရခိုင်ပြည်နယ်အေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာအနှံ့ပြားမိုးထိပ်ချုံရွာပြီးအေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာဒေသအလိုက်နဲ့ရခိုင်ပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလပီးတာခတ်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ
Nibirone, Niduaidwe, Nebianeti, Muliwada, Chini, Kamajama, Niaguaja, Muticho, Yawame, Amizon Bujema, Tonsani degree, Sessia, Kose degree, Fahrenheit, Anizon Bujema, Nasanga degree, Sessia, Kunasakuni degree, Fahrenheit, Shinaimare, Jangomune, Niduaidwe, Nebianeti, Muliwada, Chini, Kamajama, Mo Tin, Ticho Yawame, Amizon Bujema, Tonsa degree, Sessia, Shisacho degree, Fahrenheit, Anizon Bujema, Nasali degree, Sessia, Kunasanga degree, Fahrenheit, Shinaimare, Mandarimune, Niduaidwe, Nebianeti, Muliwada, Chini, Kamajama, Niaguaja, Muticho, Yawame, Amizon Bujema, Tonsacho degree, Sessia, Kuzakuni degree, Fahrenheit, Anizon Bujema, Nasacho degree, Sessia, Kunasago degree, Fahrenheit, Shinaimare, Now, near to a commander and in aero, Motoli, Alon Goniwame, Nye Jimu Chene de Nayemi, so Yemen I Dishine Muchene, Dignim Masanoje, Sunday Tonsen I Chain Tanwajaya, Nayemi Ha, Mugam Yuma, Yimu Ye, so Yemen Tado, the Lamakan Jolo Yashiniware, A Sova Miha, now dear Dwin, Biwakan Mindala Nami, Yimu Ye, so Yemen Ta Salad Dishine Mare, A Jambuja. တို့ဖြစ်ပါ၍မိုးကောင်းမြို့နယ်အတွင်းရှိမြေကန်အနီးနယ်မြေနေပိုင်းနေထိုင်သူများနေဖြင့်အထူးသတိပြုနေထိုင်ကြပါရန်အကြံပြုအပ်ပါသည်အခုနေ့များခဲ့တာကတော့ဒီကနေ့မိုးလင်းထနာရေးဂျင်းထုတ်ပြန်တဲ့မိုးလေးဝသနယ်စလာဗီဒာသတင်းများပဲဖြစ်ပါသည်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ